ရှင်ငယ်ချင်းများအားလုံးမင်္ဂလာပါဗျာ။ဘွမ်ကစားတဲ့လိုင်းကနေကြိုဆိုပါရဗျာ။လာဗျာ။မင်းတို့ရှင်တို့ဒီနေ့ကျတော့အမဲသားအချိုနှက်နွဲ့နွဲ့အီအီလေးနဲ့အချိန်တွေတင်းနဲ့တမင်မစရာတဲ့ဟင်ဘွယ်လေးတမျိုးဖြစ်တဲ့တော့ကြလော်လော်ကူကူ channel လေးကိုလောမြောက်ဝေးတာပါ။အချက်ချင်းတူလေးချင်းချင်းတွေတော့ like ချစားကြည့်ကြရအောင်နော်။ Okay ဒါဆိုကျွန်တော်ဘလို့ချက်တတ်တယ်လဲဆိုအတူတူကြည့်ကြည့်ကြရအောင်နော်။ယုံဆောင်ကျွန်တော်တို့အစီကတ်တဲ့အသားတွေဝယ်လာပေးပါမယ်။အာသားတို့မျိုးထဲနဲ့ဆိုတော့စားတာတက်မကောင်းဘောနော်။ချင်းကျွန်တော်နည်းနည်းပါစီကတ်ဆိုတော့ကျွန်တော်တို့ချက်ရတာလဲပုံနူးမြန်ပြီးတော့စားလို့လည်းတအားကောင်းပါတယ်နော်။ပြီးရင်ကျွန်တော်တို့ချင်းခပ်ပပားလေးလှိထားပေးပါမယ်။ပြီးရင်ကျွန်တော်တို့တံပြာတီးနည်းငယ်ပြင်ထားပေးပါမယ်။ပြီးရင်ကျွန်တော်တို့ကျက်တွန်းနီခပ်ပပားလေးလှိထားပေးပါမယ်။တကယ်လို့ချင်းကျွန်တော်နည်းနည်းများကြိုက်မယ်ဆိုရင်ကျက်တွန်းနီအလုံးကြီးတွေပါရောသုံးလေးရပါတယ်နော်။ပြည့်ကျွန်တော်တို့အမေသားတွေလာလေးထားပေးပါမယ်အယွာကျတော့ကိုရစစ်ချက်နှစ်တက်တဲ့အယွာတုံထားလို့ရပါတယ်နော်โอเคပြီးရင်ကျွန်တော်တို့အမေသားတွေရေစေးပြီးတော့ရေစစ်ထားပေးပါမယ်ပြီးရင်ကျွန်တော်တို့အာကြက်သွန်ဖြူတို့ဂျင်းတို့လာကြိုက်ထားပေးပါမယ်နော်နမဟုတ်ရင်ချစ်ငွေဂျင်းတို့ထောင်းယူလေးရပါတယ်နော်ပြီးရင်ကျွန်တော်ကျတော့ကြက်သွန်နေပြန်ထည့်ပေးပါမယ်ပြီးပြန်ကြိုက်ထားပေးပါမယ်ကြက်သွန်နေကျတော့တအားကြည်အောင်ကြိုက်စမလို့ဘောနော်ချစ်ငွေဂျင်းတို့โอเคตาสุจนเราอะยะตาอิงละเนบ่มาเนาะซาเทไปบ่มาจะตะหมอกเทไปบ่มาตะจาเทไปบ่มาตะเกลุชินิจินุฉมหมอกต้มเลยส่วนเลยยะบ่ได้เนาะแต่แม้จนเราฉมหมอกไม่ต้มน่ะบ่เนาะแต่แม้ตะจาต้มน่ะบ่ได้เนาะโอเคพี่หญิงนวลๆหมอกเลยเทไปพี่รอเป้งกําปลายเย็นเนาะเน่งเทไปบ่มาจันญูลุเลยขอจะบ่ได้เนาะพี่หญิงจนเราใจทาได้จะตุนนี่ด้วยจะตุนผิวด้วยเทไปบ่มาပြီးတော့မဆလာလေးတထောက်လုံးထည့်ပေးပါမယ်။ရောတံပြာတီတချမ်းလုံးညှစ်ထည့်ပေးပါမယ်နော်။တကယ်လို့အသားများမယ်ဆိုရင်တော့နှစ်ချမ်းသုံးချမ်းလုံးလည်းညှစ်လို့ရပါတယ်နော်။ပြီးရင်အရာသားတွေအသားတွေဝင်နေအောင်ကျွန်တော်တို့တည်ချနေထားပေးပါမယ်။ပြောမယ်ဆိုရင်စားတို့တကြားတို့ပျော်ဝတဲ့အထိကျွန်တော်တို့နေပေးမှာပေါ့နော်။ပြီးရင်15မိနစ်နဲ့30လောက်နှက်ထားပေးပါမယ်နော်။15မိနစ်နဲ့30လောက်နှက်လာပြီဆိုရင်ကျွန်တော်တို့လာစားချက်တော့ပါမယ်နော်။စီထည့်ပေးပါမယ်။စီပူလာပြီဆိုရင်ကျွန်တော်တို့နွဲ့နွဲ့မောင်းနေငယ်ထပ်ထည့်ပေးပါမယ်။ပြီးရင်ကျွန်တော်တို့နှက်ထားတဲ့မဲသားထည့်ပေးပါမယ်ပြီးရင်အလုံးနှက်မြောက်ကျွန်တော်တို့စီတက်ပေးပါမယ်နော်ချင်းတို့ကျွန်တော်တို့အနက်ရေမွေးလာတဲ့အထိအသားကနေရေထွက်လာတဲ့အထိကျွန်တော်တို့စီတက်ပေးမှာပေါ့နော်ကျွန်တော်တို့ရေမထည့်သေးဘူးနော်ထိုင်းလိုကြတော့ Bible လို့ခေါ်ပါတယ်နော်ချင်းတို့မြန်မာလိုကြတော့ဘယ်လိုခေါ်လဲမသိဘူးနော်ပြီးတော့တန်ရလာမသိနော်ချင်းတို့โอเคตาจรจนยีทําไม่เท่เลยเนาะชิงจรตาแกเนี่ยถอดละได้ยีเลยป่ะเนาะจนเราดีได้มั้ยยีฉะทาไปป่ะมั้ยเนาะจนเรามีขับเปลี่ยนเปลี่ยนเนี่ยมาฉะป่าวเนาะชิงจรมีอเลไปแล้วเนบะชังก็ไปตัวมาป่ะเนาะมีเนเนเล่เนี่ยจนเราขัดจะจาเลยฉะมาป่ะเนาะโอเคกูละမျိုးยีเลย6ลาอยู่ป่ะเนาะชิงจรตาก็ตาแกเนี่ยถอดละได้ยี6ลาပြောတော့ป่ะเนาะพี่หญิงจนเราเน่งเหมวยไปพี่แล้วยีเปลี่ยนเท่ไปป่ะมั้ยพี่หญิงอะพ้องลนๆลีลนๆเนี่ยအပြန်တဲထားပေးပါမယ်နော်မင်းနေနေလေးနဲ့ကျွန်တော်တို့ပြန်တဲထားမှာပေါ့နော်အခုကျွန်တော်ချက်လိုက်တာမကြဘူးနော်ချင်းကြီးတို့အာမနေ့50 60လောက်ပဲပေါ့နော်ဒါမဲ့ကျွန်တော်တို့ခဏခဏလာဖွေးမှွေပေးရမှာပေါ့နမဟုတ်ရတူးလွယ်လွယ်ပါတယ်နော်ချင်းကြီးတို့ကျွန်တော်တို့အနှစ်ညများလေးချက်ထားဆိုတော့နော်โอเคအခုလိုမျိုးရေလေး6လိုက်ပေါ့နော်ချင်းကြီးတို့စီလေးပြပြလေးနဲ့ပြန်လိုက်ပေါ့နော်ကျွန်တော်တို့ရတာမြည်ကြည့်မှာပေါ့နော်လူရတဲ့တယ်လို့ရပါတယ်ဗျာချင်းကြီးတို့ဥမာတကယ်လို့စားပေါ်တို့ချိုးပေါ်တို့ပေါ့နော်တကယ်လို့ကိုလူတွေရတာလေးရပြီဆိုရင်ကျွန်တော်တို့နူးမနူးစမ်းကြည့်အောင်ပေါ့နော်ကျွန်တော်မြင်နေတာတော့တအားလေးနူးနေပေါ့နော်ပြောမှဆိုဒီထန်တအားနူးတော့ပြန်လဲစားလို့မကောင်းတော့ဘူးပေါ့နော်တကယ်လို့ကိုလူတွေနေတော့ကိုလူတွေရတာလေးရနေပြီဆိုရင်စားလို့ရပါပြီဗျာဒါကြတော့ကိုရဲ့စိတ်ကြိုက်စင်ပြေတယ်လို့ပြင်ထားပြီးတော့ချင်းချင်းတို့မြင်ပြီးတော့တရေယူကြမှာလားဗျာချက်ရတာကတအားလောက်ကူပါတယ်နော်ချင်းလေးအာ3လနာရီလောက်မပေးထိပါဘူးနော်အချင်းဟင်းလေးနဲ့တခွက်ပဲဖြစ်ဖြစ်ဟင်္ကာလေးနဲ့တခွက်ပဲဖြစ်ဖြစ်သမင်သားအမှန်စေရမယ်နော်အမေသားမစားတဲ့ချင်းချင်းတို့တော့ခွေတောင်းထားပါတယ်နော်ချင်းချင်းတို့ like ချက်စားကြည့်ကြရအောင်နော်အခုလိုမျိုးကျွန်တော်ရုပ်ဗီဒီယိုလေးကိုကောင်းတဲ့အထိ like အပေးတဲ့ချင်းချင်းတို့ကောင်းလုံးကိုအထူးကျေးဇူးတင်ပါတယ်ဗျာတကယ်လို့ကျွန်တော်ရုပ်ဗီဒီယိုလေးကိုကြက်မယ်ဆိုရင် like ချက် follow လောက်ထားပေးပါလို့တောင်းဆိုချင်ပါတယ်ဗျာနောက်ဗီဒီယိုတင်မပြန်ဆောင်မနော်ချင်းချင်းတို့တတ်တာ